နောက်ထပ်တစ်ခေါက်လာပြန်ဝယ်ဖို့ဆိုရင်တော့ဘလို့မှမဖြစ်နိုင်ဘူးကိုငွေနဲ့ကိုအချိန်ကုန်ခံဝယ်သုံးထားပြီးမှဝက်ချန်တွေစားဝက်ချန်တွေမပြောက်ဘူးဆိုရင်တော့ဘာလို့အချိန်ကုန်ခံပြီးတော့ဝယ်သုံးနေအောင်မှလဲဒီညီမလေးကတော့စဝယ်တော့ကဆိုရင်တခဲပါအခုဆိုရင်သူ့ရဲ့မျက်နှာလေးကဝက်ချန်တွေစားဝက်ချန်လေးတွေတော်တော်လေးကိုမှတတ်တာလာလို့ဆိုပြီးတော့နောက်ထပ်တစ်ခဲလေးလာမှားသွားတယ်ဘာလို့လာမှားလဲဆိုတော့သူ့ရဲ့စကားတန်လေးကတော့ဟုတ်ကဲ့300လားအဆင်ပြေလားအဆင်ပြေမှာကြတယ်ဝတ်ဟုတ်ကဲ့ညီမလေးတောင်းတော့ဝက်ချန်လားစီးဘူးလားမဟုတ်လေဒီစားဝတ်ချန်လို့ဒီဝက်ချန်လို့ဟုတ်ကဲ့စားဝတ်ရမှာပြပြီးကောင်းတယ်ညီမလေးလိုမျိုးဝက်ချန်စားဝက်ချန်တွေကိုအရှင်ကိုမှတိတာစေတဲ့အကြောင်းရင်းကတော့အချိန်မကုန်အလုံးမရှုပ်စေပဲနဲ့နေ့စဉ်ပုံမှန်လေးပေါင်းတင်ပြီးတော့သုံးဝေးရုံနဲ့စားဝက်ချန်တွေကိုအရှင်ကိုမှတတ်တာစေတယ်ကိုကဝက်ချန်စားဝက်ချန်တွေရှိလို့စိတ်ညစ်နေရတယ်စမ်းသုံးကြီးကိုစိတ်ဝင်စားနေတယ်ဆိုရင်ချက်ပေါက်စီမှာအသေးစိတ်မင်းမြန်းပြီးတော့လာရောက်မှာယူလို့ရပါတယ်